ဒီသားစစ်ဆောင်စခန်းတွေကိုစစ်ကောင်စီတပ်တွေကလက်နက်ကြီးတွေနဲ့ပြင်ပထားတိုက်ခိုက်နေတဲ့အခြေအနေတွေကိုပြောပြပေးပါမယ်။ကျွန်မစကားမောင်ပါ။အခုဇန်နဝါရီလပထမပတ်ကစပြီးကယင်နီဒေသခံစစ်ဆောင်စခန်းတွေနဲ့စစ်ဆောင်စာသင်ကျောင်းတွေကြားလက်နက်ကြီးနဲ့ပစ်ခတ်မှုတွေနဲ့လေကြောင်းပြန်ဝဲမှုတွေကြောင့်ဒေသခံတွေအထိတ်အလန့်ဖြစ်ခဲ့ကြရတဲ့ဗီဒီယိုမှတ်တမ်းတွေထွက်ပေါ်လာပါတယ်။ကယင်းဤဒေသဒီမော့ဆိုမိုးပြဲနဲ့ရှမ်းကယားနယ်စပ်မှာရှိတဲ့ဖဲခုံဒေသတွေကစစ်ရှောင်စခန်းတွေကိုစစ်ကောင်စီတပ်ကနေစဉ်လက်နက်ကြီးနဲ့ပစ်ခတ်လာတဲ့အပြင်လေကြောင်းနဲ့ကင်းထောက်လန်းနာတွေကိုပုံမလုံဆောင်လာတယ်လို့ဒေသခံတွေကဆိုကြပါတယ်။ဟိုစစ်ချောက်ချမ်းတွေရှိတယ်။ပြီးတော့ဒီခတ်နေရာတွေရှိတယ်ဆိုတော့ဒီနဲ့တတ်သွားတော့တော်ပြီးဒီစစ်ကောင်စီခရရမှာလူလုံးရှင်ရဲ့တက်တယ်ကျွန်တော်တို့ကကျဲမစောကျွန်တော်တို့ဖြစ်ချင်တယ်ဒီဖြစ်ချင်တယ်လို့ကျွန်တော်တို့ဒီကနေ့ကောမစောအချင်းချင်းချက်ပြောပြောပြီးကြောင်းလာတယ်မလို့လုံးနေတယ်နော်ဆိုတော့အဲ့ဒါအဲ့ဒါဝန်ထမ်းနိုင်တယ်ကျွန်တော်တို့ကျောင်းလည်းတက်နေတာဘာမရှိဘူးနော်အဲ့ဒါကဒီနေ့ကဘုပ္ပညမှာဒီပြည့်ရောပြည့်တော့တန်းနေတယ်ပြည့်ကြတယ်အချင်းကြီးရောတော်များတယ်တော်များလားအဲ့ဦးမဒီသလိုညာနေလို့လေအာနာသိမ်းပြီးနောက်ပိုင်း2022ခုနှစ်မေလကတည်းကနှစ်ဖက်တိုက်ပွဲပြင်းထန်ခဲ့တဲ့ကယင်ဒေသမှာဆိုရင်မြို့အများစုမှာဒေသခံတွေကဆက်လက်မနေထိုင်နိုင်တော့ပဲစစ်ရှောင်စခန်းတွေစီပြောင်းရွှေ့ခဲ့ကြရပါတယ်။လက်ရှိမှာတော့စစ်ကောင်စီကစစ်ရှောင်စခန်းတွေကိုပါပြစ်မှတ်ထားတိုက်ခိုက်နေတဲ့အတွက်စစ်ပေးရှောင်နေတဲ့ကလေးငယ်တွေနဲ့ဒေသခံတွေဟာရုပ်ပိုင်းဆိုင်ရာအခက်အခဲတွေအပြင်စိတ်ပိုင်းဆိုင်ရာထိခိုက်မှုတွေကိုပါခံစားလာကြရတယ်လို့စစ်ရှောင်ကူညီသူတွေကပြောပါတယ်။လက်ရှိမှာလဲစစ်ကောင်စီဟာ KNP နဲ့ရှမ်းကယားနယ်စပ်တွေကိုစစ်ရေးအရထိန်းချုပ်နိုင်မှုတကြော့ပြန်တိုက်ပွဲတွေပြင်းထန်မှုဖန်တီးနေတဲ့အနေအထားတွေမှာရှိနေတယ်လို့လဲစစ်ရေးအခြေအနေအရသုံးသပ်မှုတွေရှိပါတယ်။နှစ်နှစ်နီးပါးတိုက်ပွဲတွေပြင်းထန်ခဲ့တဲ့ KNP ဒေသမှာလဲပြည်내ရဲ့လူဦးရေတဝက်ကျော်လောက်ဟာလဲအိုးအိမ်ဆွန့်ခွာထွက်ပြေးနေရပြီးအခက်အခဲတွေနဲ့အတူစစ်ရှောင်စခန်းတွေမှာပါမလုံခြုံတဲ့အခြေအနေကိုရင်ဆိုင်နေရပါတယ်။Data News Agency ရဲ့သတင်းတွေကို Data News Agency ရဲ့ Facebook Page နဲ့ YouTube Channel တွေမှာ Subscribe လုပ်ပြီးစောင့်မျှော်ကြည့်ရှုနားဆင်နိုင်ပါတယ်ရှင်။